ဆက်လက်ပြီးတော့နောက်ထပ်အားသာသတင်းအကြောင်းတစ်ပုဒ်ဟိုတင်ဆက်ပေးကြမှာ။အဲ့ဒီသတင်းအကြောင်းကတော့ရလဒ်ကောင်းတွေရရှိဖို့အတွက်ကစားသမားအသစ်တွေခေါ်ယူအားဖြည့်ရမယ့်အာဆင်နယ်အသင်းဆိုတဲ့သတင်းအကြောင်းမှာဖြစ်ပါလိမ့်။အာဆင်နယ်အသင်းအားဆိုရင်ပရီးမီယာလိဂ်အဖွဲ့ပွဲစဉ်ဖြစ်လီဗာပူးအသင်းကိုအိမ်ကွေးမှာပေါ့နော်ဒါလက်ခံရှင်ပြိုင်ကစားခဲ့တဲ့အခါမျိုးမှာဆိုရင်တော့အသင်းရဲ့လူအင်အားမလောင်းကားမှုတွေအကြောင်းကတော့ဒါ၄ဂို၃ဂိုဆိုတဲ့ရလဒ်နဲ့ရှုံနေကြတာဖြစ်ပါလိမ့်။အာဆင်နယ်အသင်းအားဆိုရင်စိန်ခေါ်မှုတွေပုံပုံပြင်းထန်လာဖို့အတွက်တေးကြနေတဲ့ဒီနေ့ပရီးမီယာလိဂ်ပြိုင်ပွဲမှာဒီအခြားအသင်းတွေနဲ့မတူပဲပေါ့နော်ကစားသမားအသစ်တွေခေါ်ယူတဲ့အခါမှာဆိုရင်တော့ငွေကြေးတွေလုံးလုံးလောက်အသုံးမပြုဘဲနဲ့လက်တွန့်နေခဲ့တဲ့အတွက်ကြောင့်ဒီအာဆင်နယ်အသင်းကိုအားပေးတဲ့ပရိသတ်တွေရဲ့အလိုမချမှုတွေနဲ့ဒါနီးပြကြီးအာဆင်ဝင်းကားအနေနဲ့ကတော့ရင်ဆိုင်နေရပါလိမ့်။အာဆင်နယ်အသင်းရဲ့ဒီတက်တော်ရှေ့နီးပြကြီးဖြစ်တဲ့အာဆင်ဝင်းကားဆိုရင်တော့ဒီနေ့ပရီးမီယာလိဂ်ရာသီမှာကစားသမားအသစ်အနေနဲ့ပေါ့နော်ဆစ်ဇလန်အသင်းရဲ့ကွင်းထဲလူရှာခါကိုပေါင်တန်း30နဲ့ခေါ်ယူတာအပါအဝင်နောက်ထပ်မထင်မရှားကစားသမား2ယောက်ကိုပဲခေါ်ယူခဲ့တာဖြစ်ပါလိမ့်။လက်ရှိအချိန်ထိကတော့အာဆင်နယ်အသင်းအားဆိုရင်ကစားသမားအသစ်3ဦးပဲခေါ်ယူထားတဲ့အတွက်ကြောင့်အသင်းအနေနဲ့လိုအပ်ချက်တွေရှိနေခဲ့ပြီးတော့ဒီနီးပြအာဆင်ဝင်းကားအနေနဲ့လည်းနောက်ထပ်ကစားသမားအသစ်တွေပေါ့နော်ဒါမခေါ်ယူမှုအတွက်ဖိအားတွေနဲ့ကတော့ဒါရင်ဆိုင်နေရတယ်ဖြစ်ပါလိမ့်။အာဆင်နယ်အသင်းအားဆိုရင်အသင်းရဲ့အဓိကခံစစ်ကစားသမားတွေလက်ရှိအချိန်မျိုးမှာဒဏ်ရာရရှိနေပြီးတော့ယူရိုပြိုင်ပွဲဝင်ကစားသမားတွေကိုလည်းကြံ့ခိုင်မှုမပြေဝါလို့အနာပေးထားခဲ့တဲ့အနေအထားတွေကြောင့်လီဗာပူးအသင်းနဲ့မျိုးတွေ့ဆုံခဲ့တဲ့ပွဲစဉ်မှာဆိုရင်တော့ဒီအရှုံးရလဒ်နဲ့ပဲရင်ဆိုင်ခဲ့ရတာဖြစ်ပါလိမ့်။အာဆင်နယ်အသင်းတွေကတော့ဒီနေ့ရာသီအစမှာဒီလက်စတာစီးတီးအသင်းရဲ့တိုက်စစ်မှုဗာဒီကိုပေါ့နော်ဒါတရားဝင်ခေါ်ယူခဲ့ပေမဲ့လည်းဒီလက်စတာစီးတီးအသင်းနဲ့ပဲဒီကစားသမားကဒါစာချုပ်အသစ်ကိုချုပ်ဆိုလိုက်တာလည်းဖြစ်ပါလိမ့်။ဒီလိုင်ယွန်အသင်းရဲ့တိုက်စစ်မှုလာကာဇက်တီးကိုဆိုရင်လည်းဒါပြောင်းရွှေ့ကြီးပေါ့နော်ပေါင်35သန်းနဲ့တရားဝင်ကမ်းလှမ်းခဲ့ပေမဲ့လည်းဒီလိုင်ယွန်အသင်းကတော့လာကာဇက်တီးရဲ့ဒီပြောင်းရွှေ့ကြီးကိုဆိုရင်ပေါင်သန်း40အထိပေါ့နော်ဒါသတ်မှတ်ထားခဲ့တဲ့အတွက်ကြောင့်ဒီအပြောင်းရွှေ့ရဆိုရင်လည်းပြတ်ပြေခဲ့တာဖြစ်ပါလေ။ဒီလိုင်းယွန်အသင်းကိုဆိုရင်ပေါ့နော်ဒီအသင်းတိုက်စစ်မှုလာကာဇက်တီးအနေနဲ့ရဆိုရင်လည်းဒီအာဆင်နယ်အသင်းကိုပြောင်းရွှေ့ခြင်းနဲ့ဆန္ဒတွေရှိနေခဲ့ပေမဲ့လည်းဒီကစားသမားတစ်ယောက်ကိုတရားတန်ကြေးရမှဝယ်ယူမယ်ဆိုတဲ့အာဆင်ဝင်းကားရဲ့လက်သုံးစကားကြောင့်ဆိုရင်လည်းပေါ့နော်ဒီလာကာဇက်တီးရဲ့အပြောင်းရွှေ့ရဆိုရင်တော့ဈေးကွက်မပိတ်ခင်ဒါဘာတွေဖြစ်လာမလဲဆိုတာကလည်းကျွန်တော်ဒီစိတ်ဝင်စားစောင့်ကြည့်အောင်ပါလေဖြစ်ပါလေ။အာဆင်နယ်အသင်းဟာဆိုရင်တော့လိုအပ်နေတဲ့နောက်တန်းအတွက်ဗလန်စီယာအသင်းကကစားသမားဖြစ်တဲ့မူစတာဖီကိုခုံနိုင်ဖို့အတွက်နီးစပ်ခဲ့ပြီလို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့လက်ရှိအနေအထားမျိုးမှာဆိုရင်တော့ဒါကောလာဟာလသတင်းဖြစ်ပဲရှိနေကြတာဖြစ်ပါလိမ့်။ဒီအာဆင်နယ်အသင်းအားဆိုရင်ဒီနေ့အပြောင်းရွှေ့မှာဟီဂိုရင်မူရာတာမာရက်စ်ဒီလိုမျိုးနာမည်ကျော်ကစားသမားတွေနဲ့ဒါဒီကစားသမားတွေကိုခေါ်ယူမယ်ဆိုပြီးတော့သတင်းတွေဒါထွက်ပေါ်ခဲ့ပေမဲ့လည်းဒီတရားဝင်မခေါ်ယူထားနိုင်ခဲ့ပေနဲ့ပေါ့နော်လက်ရှိအချိန်ထိရှည်ရင်းဆွေးကစားသမားတွေကိုဒါအသုံးပြုနေတာဖြစ်တယ်လို့သိရပါလိမ့်။ဒီသတင်းအကြောင်းကတော့ရလက်ကောင်းတွေရရှိဖို့အတွက်ကစားသမားအစ်တွေခေါ်ယူအားဖြည့်ရမယ့်အာဆင်နယ်အသင်းဆွဲသတင်းကြောင်းဟိုပရိသတ်တွေကိုနောက်ဆုံးအားသာသတင်းကြောင်းတော့ပုံနဲ့တင်ဆက်ပေးကြတာဖြစ်ပါတယ်ခင်ဗျာ။